စစ်ကောင်စီအနေနဲ့ဒီအမေစုတို့ကိုနောက်ပြီးခဲ့တဲ့လမှာလဲဒီထိုင်းနိုင်ငံသားဝင်ကြီးနဲ့တွေ့တယ်ဆိုပြီးတော့အဲ့ဒီမှာအသတင်းတွေထွက်လာတယ်အင်တာဗျူးတစ်ခုလာမေးတဲ့အခါကျတော့ကျွန်တော်ကတော့ရှင်းရှင်းလေးပဲနော်အဒီအမေစုကအငိမ့်ချင်ရေးသမားတယောက်နော်အဲ့ဒီမှာငိမ့်ချင်ရေးသမားတယောက်ဆိုပေမဲ့သူ့အနေနဲ့ဒီငိမ့်ချမ်းနဲ့နီလန်းနေနဲ့ကျွန်တော်တို့နိုင်ငံရေးအခင်းချင်းနော်အစ်စ်တစ်ခုကောင်းမွန်တဲ့နိုင်ငံရေးအခင်းချင်းတစ်ခုကိုဖော်ဆောင်ဖို့စစ်ကောင်စီနဲ့သူဟိုလက်ကမ်းကြိုဆိုပြီးတော့အတတ်နိုင်ဆုံးသူ့ဘက်ကတိခံပြီးစူးစမ်းခဲ့ပြီဘယ်လိုမှမရဘူးဆိုတာအမေစုနားလည်မှာနော်အဲ့ဒီတော့ဒီနိုင်ငံသားရေးတိုင်းနိုင်ငံသားရေးဝန်ကြီးနဲ့တွေ့တဲ့အချိန်မှာကျွန်တော်တို့လက်နက်ကိုင်းတော်လန်နေတဲ့လမ်းစဉ်တွေကိုအမေစုကအာမပေးဘူးဒီ NUG PDF တွေကိုအတိမတ်မပြုတ်ဘူးဆိုတဲ့စကားနော်စစ်ကောင်စီဘက်ကဝါရဖြန့်လာတဲ့ကိစ္စတွေမှာကျွန်တော်အနေနဲ့တော့လုံးဝအယုံကြည်မရှိဘူးနော်သူတို့အနေနဲ့ရှင်းရှင်းပြောရရင်အမေစုနဲ့ဒီလိုမျိုးဒီအဲသူတို့ထိတွေ့တဲ့အချိန်တွေမှာနော်ဗီဒီယိုကင်မရာတွေရောအသံဖမ်းဆက်တွေရောနော်နေရာပေါင်းစုံတောင်ပေါင်းစုံနေပြီးတော့သူတို့ကြိုတင်ပြင်ဆင်ထားလိုက်အောင်ပဲဘာဖြစ်လို့လဲဆိုတော့သူတို့ကြိုက်တဲ့စကားလုံးတွေပါလာရင်ဒါတွေကိုလူလူရှိမှဝါရဖြန့်ဖို့နော်သူတို့မကြိုက်ရင်လည်းဒါတွေမသုံးဘူးပေါ့အခုနာကပြောတဲ့ဒီလက်နက်ကိုင်ဒေါ်လာရေးလမ်းစဉ်ကိုအတိအမှန်မပြုတ်ဘူး NUG PDF ကိုအတိအမှန်မပြုတ်ဘူးဆိုတဲ့ဇကားမျိုးတွေဒါအမေစုပြောထွက်လာကြည့်ပါလားအော်ဗီဒီယိုတွေနဲ့ဝေဝေစာစာပေါ့နော်တို့ရဲ့ရုပ်သံတွေရောတို့ပိုင်တဲ့မီဒီယာတွေရောနော်နော်အရက်ကတို့ဝယ်လို့ရတဲ့မီဒီယာတွေရောနော်အားလုံးကြက်ထနေအောင်ဆောင်တို့ဝါရဖြန့်ကြမှာတကယ်တော့တို့ထင်တယ်လို့ဇကားတွေအမေစုဘက်ကလုံးဝထွက်မှာမဟုတ်နော်ကျွန်တော်တို့ဒီလူလူခေါင်းဆောင်အနေနဲ့အဲ့ဒီလောက်ဉာဏ်ပညာသိသိနဲ့သူလည်းမဟုတ်ဘူးเนาะတကယ်ကိုပဲဒီနိုင်ငံရဲ့အခြေအနေတွေကိုသိပြီးတော့ဟိုဘယ်လိုပြောမလဲသူမလုံနိုင်ရင်တောင်မှဒီနိုင်ငံကထွက်ပေါက်ရဖို့ဘယ်လိုလုပ်ရတော့မလဲဆိုတာသူ့အနေနဲ့သိပြီးသားရှိနေမှာပဲအဲ့တော့ဒါတွေကိုအတိမတ်မပြုတ်ဘူးမထောက်ခံဘူးရှုံချတယ်ဆိုတာမျိုးတွေဒါမေစုအနေနဲ့လုံးဝပြောမှာလဲမဟုတ်ဘူးဆိုတာကျွန်တော်ယုံကြည်ခဲ့တယ်ဘာပဲဖြစ်ဖြစ်ရှင်းရှင်းပြောရင်စစ်ကောင်စီအနေနဲ့ဟိုဒါကိုပေါ့နော်ဟောလူလူကြမှာဝါရဖြန့်ပြီးသွေးတိုးစမ်းကြည့်တာလူလူစမ်းကြည့်တာကျွန်တော်တို့ပြည်သူလူလူကြမှာလဲဒီစကလုံးကိုအမေစုကတော့ဒီလိုပြောတယ်ဆိုတဲ့ပုံစံမျိုးနဲ့ဒါသွေးတိုးစမ်းကြည့်တာစမ်းကြည့်ပြီးဒီနောက်မှာနော်လူလူဘက်ကတုံ့ပြန်မှုကဘယ်လိုထွက်လာမလဲဆိုတော့သူစောင့်ကြည့်နော် public မှာချပြီးတော့အားလုံးသိနိုင်လောက်တဲ့အနေထားနဲ့လဲသူသွေးတိုးစမ်းကြည့်မယ်မဟုတ်ရင်သူချိတ်ဆက်လို့ရတဲ့ကျွန်တော်တို့ဒီသူရဲ့အတိုက်ခံဘက်ပေါ့နော်ကျွန်တော်တို့တော်လိုင်းရဲ့မျက်နှာစာဘက်ကနော်တချို့ကောင်းကြီးပိုင်းတွေကိုလည်းသူဒီအကြောင်းကိုစကားပြောကြည့်မယ်အဲ့ဒီမှာအသိဉာဏ်ရှိတဲ့လူတွေကတော့ဒါကိုလုံးလုံးယုံကြည်မှာမဟုတ်ပေမဲ့အသိဉာဏ်မရှိတဲ့နော်ခေါင်းဆောင်တချို့တို့မဟုတ်စိတ်ဓာတ်ခိုင်ကြီးပြတ်သားမှုမရှိတဲ့ခေါင်းဆောင်တချို့ကတော့ဒီစကားလုံးအပေါ်မှာတွေ့ဝင်မှုတွေဖြစ်ကောင်းဖြစ်သွားလိုက်မယ်အဲ့ဒါအဲ့ဒီအခြေအနေကိုကြည့်ပြီးတော့နောက်ထပ်ဘယ်လိုဆက်ကစားရမလဲဆိုတာစစ်ကောင်စီကခံမှန်းနေပါအဲ့တော့ကျွန်တော်တို့ဒီမှာဆွေးနွေးတဲ့အခါမှာပြောပြတယ်မကြခင်မှာကျွန်တော်ထင်တော့ဒီစစ်ကောင်စီကသူ့ရဲ့အကြက်သေးတွေကိုအပြေရှာဖို့ဒီဒေါ်လန်ရေးကိုဖြိုခွဲဖျက်ဆီးပြဖို့တော့မဟုတ်နည်းနည်းလေးဗရိတ်အုံနိုင်တာမျိုးပဲဖြစ်ဖြစ်လုံနိုင်မှုသူ့အမေစုတို့ကိုထုတ်ပြီးတော့နိုင်ငံရေးကစားကွက်တွေဖန်တီးလာလိမ့်မယ်လို့ကျွန်တော်တို့မြင်နေပေါ့နော်အခုဆိုရင်လဲဒါအားလုံးသိတဲ့အတိုင်းပဲအမေစုတို့ဓမ္မရာကြီးဦးဝင်းမြင့်တို့ကိုထုတ်ပြီးတော့ဒီနိုင်ငံရေးကစားကွက်တွေဖန်တီးလာဖို့ရှိပြောရရင်အမေစုတို့ဒီဓမ္မရာကြီးတို့ဆိုတာကရှင်းမှာကျွန်တော်ပြောခဲ့သလိုငင်းချမ်းရေးသမားတွေငင်းချမ်းရေးသမားတွေဖြစ်တဲ့အတော့เนาะဟိုသူ့အနေနဲ့ဒါလက်ရှိအဲသူတို့ရဲ့ဒီအာတန်နဲ့အပိုင်းနဲ့တော့လက်ရှိနိုင်ငံရေးအခင်းချင်းကဟိုလွှဲနေတယ်လွှဲနေတာမျိုးလို့ဟိုမပြောဘူးဆိုရင်တောင်မှသူတို့ဒီအမေစုတို့အာတန်နဲ့ပုံတံတန်နဲ့တော့မတူညီတဲ့အနေထားရှိနေတယ်ပေါ့လက်ရှိနိုင်ငံရေးအခင်းချင်းကအဲ့ဒီမှာကျွန်တော်ဟိုနေ့ကပြောခဲ့သလိုပဲနော်ဒီအမေစုတို့နဲ့တခြားဒီပါတီနိုင်ငံရေးနီလန်းနေသူရင်ဆိုင်ခဲ့တဲ့အချိန်ကသူအဲ့လောက်မကြက်တဲဘူးသူအနေနဲ့အေးအေးဆေးဆေးပဲသူ့လက်ခုပ်ထဲထည့်ပြီးတော့ကစားသွားလို့ရတယ်နော်2008ဆိုတဲ့ဒီခြေဦးကြီးနဲ့ထိမ့်ချုပ်ပြီးတော့သူတို့လက်ခုပ်ထဲမှာနော်အတိုက်ခံပါတီတစ်ခုလုံးကိုထည့်ပြီးကစားသွားနိုင်တယ်အားလုံးသိတဲ့အတိုင်းပဲဒီရခိုင်အရေးတွေနော်ကျွန်တော်စကိုင်းထဲမှာဆိုရင်ခြေစင်တောင်ဒီလက်ဘရောင်းကိစ္စတွေမှာဆိုရင်အမေစုတို့တော့မှလူတို့ကဒါအမုံပွားသွားစေနိုင်တယ်ပေါ့နော်ဒါတွေကဟိုတမိုင်းမှာဒီအမေစုတို့အပေါ်မှာညှောညင်စရာတွေပေါ့လူတို့ဘက်ကညှောညင်စရာတွေအခြေအနေတွေဖြစ်အောင်တော့မှသူတို့ဖန်တီးထားနိုင်တယ်ပြောချင်တာက
Thì đi bị cái này gala thì mà tôi yên sang nhà là lão gì mà chết đều nó bà bé biết biết tôi ấy thằng cháu thế của nó trong sự rồi đi cũng làm cho đấy tôi mà hai anh đại này bỏ à cha tôi đấy đó đó thằng cháu đó khổ lụp như này nó trong sự thế của đã mà lúc nào mà xong đó trên này vẫn đó bây giờ nào mà ấy là tôi là không thể gì lụp web trên này tôi này này ấy là điều tay cao mà chao ya ta bị mẹ tôi ấy đi theo lối mà chỉ biết rồi nó thì đi à mấy số rồi này đi ra để quan gì đấy của anh biết rồi, à lông sông bao mà phan đi này nào mà, cho nó biết rồi đấy, này ngay ở đây em nhé, nó em nhé lông này nào đấy, phong bì này ngay, ông nào đấy, thua bao xả bì cái đấy, cho nó rồi này ngay em nhận quan này của, nó, này ngay em biết đấy này của lấp giả toàn này nghe, nó cho nó rồi nào đấy của lấp phong bì thà này nghe, ấy đi anh ấy thà cái trả lại, mấy số rồi mà lông này nào mà, biết rồi đấy cả, ấy đi ở đây đấy em nhé nó, bao nhiêu đồ đấy này, tôi có phiếu cha bộ. Mà cha cái chuyện này được khu, mà cha cái mà ấy cái chuyện này được khu, tôi yên sang nhà rồi mà xua đi để khá cho đó. Này ngày ấy khen trên này lâu quá, nhà chụp chụp bộ chú ra đấy, ta anh áp giàn tay bị đó mấy rồi lại thằng đó trên cha thả lại. Ta mới mới mất đáp hu, nó, anh luôn xây bia đó, nó, ở trên trên biểu anh đủ để khui bia đó, đó là cái khen trên mỏ gặp bia đủ để thành gia đó là, nhiều lần trên mấy đó là, mấy rồi lần sau. Ô lại để bảo đảm cho tôi phản đi cha, tôi nên là đi, mấy số mà chỉ đạo bố soi, tôi đi, yên sang nhà mẹ này cái khen chứ à, đây bị mà khắp phố luôn là đốt chân đốt này mà bỏ, nó, đi ào rồi này lấy, tôi à cho lại cháo lại, nó, bê lại cả bê lại, bây giờ lại cả rượu lại, lấy lại bắt lại này, à tôi xây cái của, xây cái này này cái của nhà bị cái giá là cái cha, tôi nên là ai đi hà đi ở đó đốt đốt tha cha này, nó, ý gì gì bà bé số để bảo đảm cho này. Cái lúc mà ra khen lại đấy bọn nó thì đi xe ô tô mà thì là chỉ tôi ở đất châu ở biển nào mà lại hồ long á sẽ bồi dưỡng gì để xí cái giá là này ngày mà hòa yên tập hòa yên bọn thì đánh bị con nết xí làm nhà cái giá bị đó ví dụ lúc rồi anh ấy chạy mà làm nhà xin nết giá lì là thà đấy tôi ở sẽ gạo nào gì để nấu cái xí mà chủ đầu lúc mà ra đã khen lại rồi bọn này miêu này tôi anh ấy đánh lại đã cái đi lúc đánh lại đấy chỉ mà tôi mà miêu lên là cái lần gì ngay ýa ôi đi lâu này đến bị mà tòa bên này, mà trên mắt lâu ông bộ, cho nó rồi đi, mà bị đâu mà anh ạ, ông bà má đại nhân nào đi bà bộ, nó, cha đại nhân nào đi để mà gặp bà má đại nhân nào đi gặp bà lần này cái lần gì ngồi dưới xe bị đó tụi tôi nhận sai là chả, xin biểu anh, tân nãy cháu này mà đi vô, xin biểu anh cháu này mà đi vô, tụi tôi lùm mai lâu từ lâu về, bây giờ đi cái này mà chú sẽ khen bị đó, giờ đây lần này tụi đệ cô đệ tại chả, xin biểu anh nào lại lùm mà học vô, lùm mai cô lùm mai lần gì này tiền bị đó. Yên sang nhà đó lâu đấy khá mà, ý thế em mới khá này số đó luôn vậy, đó rồi đó rồi chắc đấy sai đó, ấy là chơi mà, không ai có sau này chơi đấy, tại na lần này cái này bắt cá là nhà đó lâu, không ai có đó phản đi bị đó, đó rồi bắt cá sẽ biến thành mồi lâu chơi đấy, nó, ở trên này nhà đó rồi nem gì đấy anh ta nấu lại ăn nia đi mà đó rồi biến số mồi chú ra chơi, xem nhà này, nia ở nhà cái này bao nhiêu đấy bộ, ấy đi mà, chứ chỉ nó hồ long à rồi cái nhà đây lại cái nhà đây lại. No, ở nhà khai ngang đây lại xua làm nhiều hàng chứ mình nhiều, hàng chứ nhiều để xua đóng mà thì cái này, anh thấy bây giờ nào mà biết là đấy anh ấy thả lâu đó, nó nia giàu ngang anh ấy bây giờ, đi lần này cái đó là em bị biến là đấy bông đó làm nhiều, chỉ còn gì mấy anh sang nhà bù thế bù, thì đó là em mà rồi bây giờ đó ông xin mi đó đấy anh ấy thả xí, em mà xí phổ thông này nia mà đấy, no, thì đi khuya yêu của trang bị dạy từ lâu về cho nó rồi. Ô bác gái dạy lại, đi bác gái dạy lại nè. Alo ngạ. Ấy em nhận là ạ đi đi gạ. Này ngay ạ đi đá ạ đi đi gạ nè bí đọ. Thì... Ở lại lẽ chắc chả thôi. Ấy đó, đi bí dụ gạ mùi bí dụ gạ chúi thả đấy. Đi xếp mây xả đấy gạ. Nó, bí dụ chúi thả đấy. À mây ạ, bí dụ tuy ủ bà phao bí tóc chen là chả đấy. Anh ấy thả bộ. Nó, chả nó khăn khăn bí ổ bộ. Khuê yu rì lù bè. No, ta khen lắm mà lại mất đi. No, chết đủ khen đủ mà lại mất đi. Ở đây là, số hóa là đấy anh ấy thả mà. Đã á lông á, quán quán bí đó. Thì, ấy là lý miệng nà anh ấy bí đó, quán bí đó, yai giá bầu giá này. Thế kia cô trọc bảo mê đó đấy anh ấy thả ta khúc chết đó. No, ở đây mà, à khu nàm dô đấy, lưu mấy hóa ra đông bí đó. À biết đó, anh ấy đánh lại bà đó, sau bí nào gà này, chàng bí này chá đấy. Thì, sẽ gọn dòng nhí đi gà. Mà lên đập này bị ăn bị bôi thuật lại à, bị ăn lên thì bị xin là trái à.
เนาะไอ้นี่มาไอ้นี่อเปียงเล่นี่เปลี่ยนชินโบหลุล่ะจ้าอ่ะကျွန်တော်တို့ပြည်သူတွေစောင့်ကြည့်နေเนาะမကြခင်လှုပ်လာလိမ့်မယ်ဘာလဲဆိုတော့เนาะအမေစုတို့တမနာကြီးဦးဝင်းမြင့်တို့ကိုလည်းเนาะဖြည်းဖြည်းချင်းအဲ့လိုလျှော်ရင်းပေါ်ရင်းနဲ့ရုတ်တရက်ကြီးလျှော့ပေးရင်လည်းသူတို့သိခါရရှိသေးတယ်ပေါ့ဖြည်းဖြည်းချင်းလျှော့ပေါ်ပေးပြီးတော့เนาะအမေစုတို့တမနာကြီးကိုလည်းတမနာကြီးတို့ကိုလည်းဟုတ်ပြီမင်းတို့သားသမီးတွေလည်းမင်းတို့ထိန်ငါတို့ကလေးတွေလည်းငါတို့ထိန်မယ်ဘာဖြစ်ကြတာတုံးပြည်သူတွေဘာလိုချင်ကြတာတုံးဆိုပြီးတော့ဂုံသိခါရှိရှိဟန်ဆောင်ပန်ဆောင်လေးတွေနဲ့နော်လူကြီးလူကောင်းအသွန်ဆောင်ပြီးတော့ထွက်လာလိုက်မယ်စစ်ကောင်းဆောင်တွေမကြခင်တစ်ချိန်ကတိုင်းပြည်နဲ့နည်းနည်းရင်ပါသလိုဖြစ်ခဲ့ဘူးတဲ့ဥသိမ်းစိန်တို့လိုလူတွေကိုပွဲထုတ်ပြီးထွက်လာလိုက်နော်အဲ့ဒီလူတွေကအစကတော့ရှင်းရှင်းလေးရဲ့သူတို့အရေးသာလို့ရှင်လူမိုက်ဝါရသုံးပြီးဒီတိုင်းပြည်ရဲ့အာဏာအခွင့်အမှန်နဲ့မြတ်အပြတ်သိမ်းဖို့ကြံစီကြတာအမေအခုနာပြောသလိုအရက်ရှင်းမျက်နာကနေဝိုင်းပြီးရိုက်ကြပုတ်ကြတော့ခွေးယူတွေထွက်ပေါက်မဲ့သွားသလိုမျိုးဖြစ်တယ်နိုင်ငံရေးအရာရောစစ်ရေးအရာရောနော်နိုင်ငံရေးဆိုတဲ့နေရာမှာပြည်တော်နိုင်ငံရေးအခင်းကျင်းရောကမ္ဘာနိုင်ငံရေးအခင်းကျင်းမှာစစ်ရေးအရာရောစီးပွားရေးအရာရောအစအစအရာရာမှာအသက်ရှူကျက်သွားတဲ့အခါသူတို့ထွက်ပေါက်ရှာဖို့အခုနာပြောတဲ့လူမိုက်ဝါရခင်းကျင်းဖို့မြောက်ပေးလိုက်တဲ့နော်စစ်ကောင်းဆောင်ကြီးတွေကနော်အိန္ဒိယကြီးသခွဲသားနဲ့လူကြီးလူကောင်းအသွန်ဆောင်ပြီးတော့မကြခင်မှာထွက်လာလိုက်မယ်ကျွန်တော်မြင်နေရတယ်နော်ဟုတ်ပြီမေစုတို့သမရာကြီးတို့ကိုလည်းလွတ်ပေးမယ်နော်အမေစုတို့တမရတို့ကခုနပြောလို့ငိမ့်ချမ်းရေးသမားတွေပေါ့။နော်အဲ့ဒီတော့ဒီမင်းတို့ကလေးတွေကိုလည်းမင်းတို့ထိန်းဒီမှာနော်မသိအလိမ်မသိမလိမ်မိုးမလိမ်မာနဲ့ငါတို့ဘက်ကဒီဒီစစ်ကောင်းဆောင်တွေကိုလည်းငါတို့ဘာသာပြန်ပြီးထိန်းမယ်ပြည်သူတွေပါလို့ခြင်းတည်းလဲငါတို့ညှိရအောင်ဆိုပြီးတော့ပါပါလေးရရတို့တို့ထွက်ပေါက်ရှာကြလိမ့်အဲ့ဒါတွေတကယ်လောက်လာလိမ့်မယ်အဲ့ဒီမှာအမေစုတို့တမရကြီးတို့ကိုပွဲထုတ်တဲ့အခါမှာခုနပြောလို့အမေစုတို့ကငိမ့်ချမ်းရေးကိုအာတန်တဲ့သူတွေနော်အဲ့ဒီမှာတကယ်လို့အမေစုတို့ကိုဒီလိုပွဲထုတ်လိုက်လို့ကျွန်တော်တို့တော်လန်ရေးကိုနည်းနည်း break အုပ်လို့ရရင်ပေါ့ဒီတော်လန်ရေးကခုနပြောခဲ့သလိုနော်သူတို့ဒီပါတီနိုင်ငံရေးအခင်းချင်းတွေတခြားအခင်းချင်းတွေကိုရင်ဆိုင်ရတာတဲ့အများကြီးခက်ခဲမှန်သူတို့သိသွားပြီအဲ့တော့ဒီလက်နက်ကင်တော်လန်ရေးအခင်းချင်းကိုအမေစုတို့ကိုလွတ်ပေးပြီးတော့ပြန်ထိန်းလို့ရရင်လဲသူတို့အနေနဲ့အသက်ရှူချောင်ရမယ်အခြားအချိန်ဆွဲပြီးတော့အဲနိုင်ငံရေးကစားကွက်တွေပြန်ဖော်လို့ရမယ်မေစုတို့ကိုသမရာကြီးတို့ပွဲထုတ်လို့အောင်မြင်ခဲ့ရင်ပေါ့နော်အတော်လန်ရေးကို break out ပြီးတော့အာဘယ်လိုပြောမလဲနည်းနည်းသူတို့ပြန်ပြီးတော့အကြံယူချိန်ရမယ်အကြံရှူချိန်ရမယ်ပေါ့တကယ်လို့မအောင်မြင်ဘူးဆိုရင်လည်းမေစုတို့ရဲ့နိုင်ငံရေးသမိုင်းကိုထပ်ပြီးတော့ပုံဖြတ်လို့ရမယ်ပေါ့နော်ဟိုဒီဒီမေစုတို့အနေနဲ့နော်ငိမ့်ချမ်းရေးသမားကြီးတွေကနော်ဒီမှာလက်နက်ကင်လမ်းစဉ်တိုင်းပြည်ပြက်အောင်လက်နက်ကင်နေကြတယ်တိုင်းပြည်ရောက်ရခက်အောင်ဒီလက်နက်ကင်တိုက်ပွဲတွေဖြစ်နေကြတဲ့အနေအထားမှာကိုယ့်အပိုင်းကိုယ်လေးမှမထိနိုင်ဘူးလားဆိုတဲ့ပုံစံမျိုးနဲ့နိုင်ငံရေးထပ်ပြီးတော့တင်းတက်ဖို့သူတို့အနေနဲ့ကြိုးစားကြလိမ့်နိုင်ငံရေးပုံဖြတ်ဖို့နော်ကြိုးစားကြလိမ့်မယ်ရှင်းရှင်းလေးပဲသူတို့အနေနဲ့တော့မေစုတို့ဒီလိုပွဲထုတ်ကစားလာတဲ့အချိန်မှာဒေါ်လာရေးကိုဘရိတ်အုံနိုင်မယ်အဲ့တော့သူတို့အကြံရှူနိုင်မယ်နောက်ထပ်ကစားကွက်တွေအချိန်ယူပြီးပြောင်းလဲနိုင်မယ်အောင်မြင်ခဲ့ရင်ပေါ့မအောင်မြင်ရင်လည်းအမေစုတို့ရဲ့နိုင်ငံရေးသမိုင်းကိုတတ်လို့ရမယ်ဆိုတာမျိုးနဲ့သူတို့ဘယ်ဘက်ကနေနေမရှုံးမှုဆိုတဲ့ပုံစံမျိုးပေါ့အမေစုတို့ဒီနိုင်ငံရေးကနေပြီးတော့အပြတ်တာရှင်းထုတ်ဖို့အောင်မြင်ရင်လည်းနောက်ထပ်ကစားကွက်ခင်းဖို့သူတို့ကြိုးစားကြလိမ့်မယ်ကျွန်တော်တို့ပြည်သူတွေပါနှပ်ဖို့တော့လိုတယ်အ ਨੇ ဆုံးတော့သူတို့ဘာရမလဲဆိုတော့ဒီအမေစုနဲ့ဒီသမရာကြီးကိုထုတ်လိုက်မယ်ဒါရှင်းရှင်းပြောရင်အမေစုနဲ့သမရာကြီးနဲ့အပါဝင်တခြားနိုင်ငံရေးခေါင်းဆောင်တွေပေါ့နော်လက်ရှိကျွန်တော်တို့ဒေါ်လာရေးမှာကျွန်တော်မင်းညပြောသလိုပေါ့ဗျာဒီဒေါ်လာရေးအခင်းချင်းမှာ NUG ကဒါဥဆောင်နေရာကနေဝင်ယူလိုက်ပြီ NUG မှာ NUG ရန်နေရာမှာ80ရာခိုင်နှုန်းက NLD ပဲအဲ့ဒီ NLD ရဲ့အဓိပတိကဒါအမေစုတို့အဲ့တော့အမေစုတို့ကိုထုတ်လာလိုက်လို့ရှင်ဒီဒေါ်လာရေးကဘယ်လိုနေနေနည်းနည်းတော့ဟန်တားနိုင်လိမ့်မယ်ဘာလို့ရမလဲနော်ဘာဆက်ဖြစ်မှာလဲကျွန်တော်တို့ဘာလို့ရမှာလဲဆိုပြီးတော့အဖြေတောင်းတဲ့အချိန်လေးလာပိုင်းဖြစ်ဖြစ်သူတို့ဟိုထွက်ပေါက်တွေရှာလို့ရမယ်ဖန်တီးလို့ရမယ်ဆိုတော့အပေါက်နဲ့ဒါမကြခင်မှာထုတ်လာလိမ့်မယ်ပေါ့အဲ့လိုမှမရဘူးဆိုရင်လေနောက်ဆုံးအဆင့်ဒီမှာငိမ့်ချမ်းတဲ့နီးနဲ့သွားမယ်ဟာကတဖွဲ့ပေါ့နော်ဒီလက်နဲ့ဖယ်ဆက်ကင်မယ်ဆိုတော့ဟာတဖွဲ့အ ਨੇ ဆုံးတော့စစ်ကောင်စီဟာသူရင်ဆိုင်ရရင်ဆိုင်နေရတဲ့သူ့ရဲ့အတိုက်ခံဘက်ကိုနှစ်ချမ်းခွဲနိုင်လိမ့်မယ်ကျွန်တော်တို့တွေအချင်းချင်းကြားကိုပြိပခဖြစ်သွားအောင်သူဖန်တီးနိုင်လိမ့်သူအဲ့ဒါကြောင့်မကြခင်မှာဒါအဲ့ဒီကစားကွက်တွေကိုထုတ်ပြီးဖန်တီးလာဖို့ရှိ